ကျင်းလူတို့အခုလုံးအခုတောင်းကနန်းတော့တော်ပြီးတော့အဲ့နေရာမှာဒီနေ့ဝုပြုစုတောင်းပွဲလုပ်ပြီးတော့ခွန်အားအားသိယူတဲ့နေ့ဖြစ်ပါတယ်ဒီအချိန်အခုဒီအချိန်ဒီနေရာမှာအခုအဲ့ဒီမှာလူတို့တောင်းကနန်းရောက်နေပါတယ်မိဘမိသူတွေအခုလုံးရောက်ပြီးအဲ့မှာစုတောင်းမယ်စုတောင်းပြီးတော့မနက်ဖြန်မှာနိုင်ငံတော်အစိုးရကခွင့်ပြုသည့်ဖြစ်စေမပြုသည့်ဖြစ်စေ ဒီလူမှုအခြေပြုဘိန်းတက်တဲ့ရဲ့အဖွဲ့တိုးတောင်ကျော်၄000နီးပါးဟာဘာလက်နက်မှအိုက်ဆောင်ချင်းမရှိဘဲနဲ့ဒီတိုင်းပဲအသေးခံပြီးတော့အဲ့ဒီနေနေမှာတွားပြီးဘိန်းကင်းကိုဖြစ်စီမှပြပါတယ်အဲ့ဒီနေရာမှာအစိုးရကလည်းတာဝန်ယူပေးဘူးလို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ကတော့အဲ့မှာရှိတဲ့ဘိန်းကင်းနေရာဘိန်းကင်းဖြစ်စီရဲ့အဖွဲ့အစည်းကတွားဖြစ်မှာဖြစ်တယ် ဖြစ်တဲ့ခါကျတော့ကျွန်တော်တို့ဂျပန်မှာရှိတဲ့တိုင်းနာဒီပုံမှန်မှာဘဝသူအားလုံးကိုကျွန်တော်တို့အခုညီတောင်းချင်တယ်ဟိုဒုက္ခရောက်နေတယ်ကျွန်တော်တို့ပြည်နေတိုင်းတိုင်းပြည်နေတိုင်းတာသမီညီပုံမှန်မှာတိုင်းမှာဒီနေ့ဟာမူရင်းဆေးဝါးတုံးဆွဲတဲ့လူတွေအများကြီးရန်ပုံမှန်တကယ်ဘေးပြည်နေမှာဆိုအများကြီးဖြစ်တယ်အထူးဟိုတက်ရှိတဲ့နေရာတွေကအခုဟိုဒီနေချဆောက်တတ်တည်ရဲ့ပြီးတော့ပြည်သူစစ်တ
ये या मती छाने बुआ हाँ जानवर वाले जो ते शिया मार पिते ऐना जाओ चुनो लो आ आज का लूटू लूटी लो चुनो लो चांग जाता है जापान ने मैं माँ चुनो लो मन्ने भें तेरी लाने चुनो लो यूएन लूटी ने चुनो लो जापान लूटो अमादी को चुनो लो कुनी